ကိုယ်နိုင်ငံနဲ့ဒီကာဝယ်သေးထုတ်လုပ်တဲ့နိုင်ငံချင်းချင်းတော့ပေါ့နော်သဘောတူညီမှုနဲ့ဟို bilateral လို့ခေါ်တာပေါ့နော်နှစ်ယောက်စာချုပ်ချုပ်ပြီးတော့ဝယ်တာမျိုးလက်ဆောင်ပေးတာမျိုးပေါ့နော်ဒါမျိုးတွေရနိုင်တယ်လက်ဆောင်ပေးတာတော့အများကြီးမရစရာမရှိပါဘူးနောက်တနည်းကတော့ဒီမြန်မာပြည်မှာလည်းပုဂ္ဂလိကဆေးကုမ္ပဏီတွေရှိတယ်နိုင်ငံခြားပုဂ္ဂလိကဆေးကုမ္ပဏီရှိတယ်သူတို့ချင်းချင်းဆက်သွယ်ဝယ်ယူပြီးတော့လူလူကြားမှာဖြန့်တာပေါ့နော်ဒါကတော့မြန်မာနိုင်ငံရဲ့ဟိုအစားတောင်းတဲ့ဆေးဝါးကိုကြီးဖွဲ့ရဒါမော်ဒင်ဘောကွန်ပျူတာဈေးဆိုရနိုင်တယ်အဲ့လို3နည်းနဲ့ရနိုင်တယ်ပေါ့ခင်ဗျားခုနပြောတဲ့300ခန့်လုံးတို့18ရက်ရခန့်လုံးတို့ကဒီ Covax facility ရဖို့ပေါ့နော် Covax facility လို့ဆိုတာတော့ဗာလဲဆိုတော့ဒီကဘာဝန်ကဒီ Covid ကာကွယ်ဆေးပေါ့ January December နောက်ဆုံးဘက်ကစဖြစ်ပြီးတော့ဒီစဖြစ်တဲ့အတူကဗာလဲဆိုကမ္ဘာ့ကျန်းမာရေးဖွဲ့ကြီးက ECD accelerator ဆိုတော့ဒီထောင်ခဲ့တယ်အဲ့သူတို့ရဲ့အမျှော်မြင်ရှိတယ်လို့ဆိုရမှာပေါ့နော် ACT accelerator ဆိုတာဒီကမ္ဘာကိုဗစ်နဲ့ပတ်သက်တဲ့အချက်လက်တွေကိုဟိုနိုင်ငံအားလုံးကိုမျှဝေဖို့ပေါ့နော်အဲ့လိုတည်ဆောင်ခဲ့တယ်အဲ့ဒီတည်ထောင်တဲ့အဲမှာယောဂရှာဖွေနီလန်းတွေကိုလည်းလူတွေကအလွယ်တကူနဲ့ရနိုင်ရမယ်ပေါ့နော်ဟိုဆင်းရဲတဲ့နိုင်ငံအောင်ချမ်းသာတဲ့နိုင်ငံသူတို့စီမှာဝင်ကြည့်လို့ရမျှဝေဖို့ပေါ့နော်ယောဂကာဝယ်နီယောဂစစ်ဆေးရေးနီလန်းတွေကုသရေးနီလန်းတွေအဲ့လိုပဲကာကွယ်ဆေးအတွက်လည်းအဲဒီ Covax facility ဆိုတာထူထောင်ထားတယ်။အဲဒီမှာကမ္ဘာ့ကျန်းမာရေးဖွဲ့ပါတယ်။နောက်ပြီးတော့ဒေါက်တာဟိုရင်းပေါ့ဒီကွန်ပျူတာတထေးကြီး Bill Gates တို့ထူထောင်ထားတဲ့ Bill and Melinda Gates Foundation ပေါ့အဲဒီကနေမှသူတို့ဆေးကုမ္ပဏီပါပါတဲ့ Gavi လို့ခေါ်တော့ပါနော် Gavi ဖွဲ့ကြီးပါတယ်။ CEPI EPI ဆိုတာဒီကာကွယ်ဆေးထိန်းချုပ်ရေးဖွဲ့ပေါ့လေအဲလိုမျိုးဖွဲ့ကြီးတွေပါတယ်။သူတို့ကနောက်ပြီးတော့အစိုးရတွေလည်းပါပါတယ်နော်အဲ့ပထမစားဖွဲ့လာတော့ပြင်သစ်ဆိုရတော့အဲဂျာမနီဆိုရတော့စားဖွဲ့တယ်ပေါ့ဒီဖွဲ့ရွယ်ချက်ကပါလဲဆိုလို့ချင်းဥမာဒီကာကွယ်ဆေးရလာလို့ရှင်လေဒီချမ်းသာတဲ့နိုင်ငံတွေမဟုတ်ဘူးဒါတွေတွေမဟုတ်ဘဲနဲ့အဲဆင်းရဲတဲ့နိုင်ငံတွေမှာပါရတဲ့ရတဲ့လူတွေလို့เนาะညမြတ်တတရအောင်ပေါ့သူကချမ်းသာတဲ့နိုင်ငံတော့ဝယ်ပြီးတော့သူ့လူသူရင်ထိုးမှာပေါ့သူတို့ရင်တော့ရမှာပေါ့တိုးတော်လဲသူတို့ပဲရပြီးတော့ဆင်းရဲတဲ့နိုင်ငံမရဘူးဆိုလို့ရှိရင်လည်းဒီယောဂါပပျောက်မှာမဟုတ်ဘူးအဲ့တော့ဗမာဒီကဘာလုံးမှာပပျောက်ဖို့ equitable ဆိုတာဒီညီညီမျှမျှပေါ့နော်ရတဲ့ရတဲ့တွေကိုရဖို့အတွက်ဒီဖွဲ့ကြီးကလုံးလုံးပါအဲ့ဒီဖွဲ့ထဲမှာဗာလဲပါလဲဆိုလို့ခုနလိုနိုင်ငံတွေကနေချမ်းသာတဲ့နိုင်ငံတွေကထဲဝင်ဝင်တွေလည်းပါတယ်အလေလက်ချမ်းသာတဲ့နိုင်ငံတွေကထဲဝင်တွေလည်းပါတယ်ပြီးတော့ကြတော့ကမ္ဘာ့ကျန်းမာရေးဖွဲ့တို့ဘာလို့ဒီခုနလိုဘေးလက်Melinda Gates Foundation တို့ဘာလို့ဝင်ရင်းနှီးဆိုင်ထုတ်တာတွေပါတယ်တထေးတွေပေါ့လေဒိုနာတွေကဒူတာတော့သူတို့ကကာကွယ်ဆေးထုတ်လုပ်တဲ့အဖွဲ့တွေကိုလည်းထောက်ပံ့တယ်ကာကွယ်ဆေးတွေလည်းရေချင်းတွေပါတွေကိုလိုက်ပြီးစီစစ်ပြီးတော့အဲဆုံးဖြတ်ပေးမယ်ရလာပြီးလို့ရှိရင်ဒီကာကွယ်ဆေးတွေကိုအသက်တာတဲ့ဈေးနှုန်းတွေနဲ့ပေါ့နော်ကမ္ဘာနိုင်ငံတွေကိုဖြတ်မှုရှိပါအဲ့လိုဖြတ်တဲ့အခါမှာဆရာတို့က AMC လို့ဝင်ပေါ့ဆရာတို့နိုင်ငံ92နိုင်ငံရှိတာပေါ့အဲ့ဒါတော့ဝင်ငွေနဲ့လည်းလက်ဝင်ငွေနဲ့ပေါ့ကျားတို့ကလေလက်ဝင်ဝင်နေတဲ့နိုင်ငံတွေဖြစ်ပါအဲ့တော့အဲ့ဒီနိုင်ငံတွေကတော့သူကအလကားနီးပါးပေါ့နော်ဆိုလိုတာအဲအင်မတန်တက်တာကြီးနေရမယ်သူတို့အင်မတန်ကိုမဆိုင်ရသလောက်ကိုရမယ်ပေါ့နော်အဲအဲ့ဒီထဲကနေပြီးတော့ထပ်ဝယ်လို့ရှိရင်လည်းကိုယ်ပတ်စံတဲ့ကိုထပ်ဝယ်နေတက်တာကြီးနှုံးနေရအဲ့တော့သူတို့ရဲ့ခံမှန်းချက်ကတော့ဗာလဲဆိုသူတို့ကဒီကမ္ဘာ့ကျန်းမာရေးအဖွဲ့အတိမတ်ပြူတာတို့ဗာတို့ general နာမည်2021ကပထမ3လပတ်မှာလုပ်မယ်ဒုတိယ3လပတ်လောက်မှာတော့ကျွန်တော်တို့နိုင်ငံတွေကို300ခန့်လုံးစဖြတ်မယ်အဲလူရေ300ခန့်လုံးပေါ့ဗမာပြည်ဆိုလို့ရှိရင်50တန်းဆိုရင်300ခန့်50တန်းကတည်းထားပါတော့တွက်လို့လေအောင်အဲ300ခန့်လုံးရမှာပေါ့နော်300အဲလူရေ300ခန့်လုံးရအဲလူရေ300ခန့်လုံးရလို့ရှိရင်ဆရာတို့ကဦးစားပေးအစီအစဉ်တွေကိုခုပေါ့ကိုဆွဲရခုပေါ့ကိုဆွဲတဲ့အခါကျတော့ဟိုကမ္ဘာ့ကျန်းမာရေးဖွဲ့တို့ဘာလို့ကဒီအချံပြေးဖွဲ့တွေရတယ်လမ်းညွှန်ထားတာရှိတယ်ပေါ့နော်အဲအဲ့ဒါတွေကိုယ်နိုင်ငံအခြေအနေပေါ်မူတည်ပြီးတော့ပြန်ပြီးတော့ဆွဲတင်ရတာပေါ့နော်ဆွဲပြီးတော့ဆရာတို့နိုင်ငံမှာတော့ဆရာတို့ကဒီကျန်းမာရေးဝန်ထမ်းတွေပေါ့နော်ကျန်းမာရေးဝန်ထမ်းတွေကဒီရှေ့တန်းမှာလည်းလုပ်နေရတယ်ကူးယောဂကူးဆက်နိုင်တယ်နော်အသက်ငယ်တဲ့လူတွေကအသေးပြောက်ဖို့တော့နည်းတယ်သို့တော့ခုကျန်းမာရေးဝန်ထမ်းလည်းဘလောက်မှမရှိဘူးအမအစိုးရဝန်ထမ်းဆိုတသိန်းတစ်သောင်းပဲရှိတယ်တသိန်းနှစ်သောင်းတလောက်ပဲရှိတယ်အဲ့တော့ဟိုစားခုနပြောတဲ့300ရင်းတော့မရှိဘူး 0.5% တော့မရှိဘူးပေါ့နော်အဲ့တော့ဒီစင်နာဝန်ထမ်းဌာနတွေမှာလုပ်ပေးနေတဲ့လက်တွေ့ယောဂကုသနိုင်တဲ့လူတွေလည်းထိုးပေးမယ်
အဒုတိယဦးစားပေးအနေနဲ့တော့အသက်65ထက်တည်ပေါ့နော်အသက်65ထက်တည်အဲ့လိုထိုးပေးမယ်ဆိုတော့ဆွဲထားတယ်ပေါ့နော်ဒါစီစဉ်ထားတယ်ပေါ့အဲ့65ကလည်းတပီလုံးကအများကြီးဖြစ်နေတော့ဖြစ်များတဲ့တိုင်းနဲ့ပြည်နယ်တွေဆွဲထားမယ်ပေါ့နော်အဲ့ဒါဦးစားပေးထိုးမယ်ပေါ့အဲ့နောက်ဒီဒုတိယ3လပတ်ဒီ300ရင်းလုံးရပြီးရင်နောက်ထပ်18ရာခိုင်နှုန်းကတော့2021မကုန်ခင်မှာရမယ်ဆိုလိုတာကမှဘလောက်ဝင်ဝင်နေတဲ့နိုင်ငံပဲဖြစ်ဖြစ်ဒီ covid facility ရဆိုရင်သူက2021ကုန်တဲ့အခါမှာလူရဲ့20ရာခိုင်နှုန်းကထိုးပြီးသားဖြစ်ရမယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ရဲ့ကျန်တဲ့ဟို18ရာခိုင်နှုန်းကလည်းဦးစားပေးအဆင့်ဆင့်သွားတယ်ပေါ့အဲ့ဒီ65နှစ်ဒီမှာအခုပထမကြီးဦးစားပေးမှာမှဆိုတော့ထားပါတော့လေအဖြစ်များတဲ့အတိုင်းပြည်နယ်၄ခုဆိုရင်နောက်ကျန်တဲ့နေရာတွေကနောက်နေရာနောက်တစ်ခါမှာပါမယ်အဲ့လိုပဲဒီအလုံသမားတွေအခုခုနကိုယ်နေပဲပါတယ်ပေါ့နော်ဆိုတော့ကျမကြီးဝန်ထမ်းတွေနောက်ဆိုလဲဒီစီးပွားရေးဆိုင်ရာအလုပ်လုပ်တဲ့လူတွေတို့ဟိုတယ်ဝန်ထမ်းတွေတို့တို့ဝန်ထမ်းပေါ်ပါမူတည်ပြီးတော့ထိတွေ့နိုင်တဲ့ဝန်ထမ်းတွေအလုပ်သမားတွေထိအဲ့လိုသွားမျိုးပေါ့နော်အဲ့တော့ဇာကဟိုသူတို့ COVID facility ရဖို့ 20% ကိုဘယ်လိုစီစဉ်ထားတာကိုပြောတော့ပါဟုတ်ကဲ့ပါဆရာကြီးနော်အဲ့တော့ဆရာကြီးကျွန်တော်တို့ဟိုကျန်တဲ့လူဦးရေရာခိုင်နှုန်းဘယ်လောက်ထိပေါ့လေ COVID ကာဝယ်ဆေးရဖို့ဆိုပြီးဆရာကြီးတို့ရဲ့နိုင်တက်ကနေပြီးတော့ပြင်ဆင်အကြံပြုထားတာရှိပြီးတော့အဲ့ဒီကြံမဲ့လူတွေအတွက်ရရှိမဲ့ဆေးကိုဗစ်ကာဝယ်ဆေးရရှိနိုင်နိုင်မဲ့နီးလန်းတွေကြတော့ဘလို့နီးလန်းတွေနဲ့လှုပ်ဆောင်ဖို့ပြင်ဆင်နေလဲဗျ။အခုကျွန်တော်တို့ဆွေးနွေးထားတဲ့ဟာဆိုလို့ရှိရင်တော့ဒီကျွန်တော်တို့အဖွဲ့ရောဒီမြို့သားကာဝယ်ဆေးအဖွဲ့ပေါ့နော်ဒါတွေကစဉ်းစားထားတာတော့ဘလို့လဲဆိုတော့အဲ့ဒီကိုဗစ်စ 20% ရမယ်။အဲ့ဒီကိုဗစ်ဆိုပဲကိုယ့်ရဲ့ဝင်ငွေနဲ့ထပ်ဆိုင်လိုက်ရင်နောက်ထပ်20ရာခိုင်နှုန်းလောက်ထပ်ဝယ်လိုက်ရင်လူဦးရေ40ရာခိုင်နှုန်းလောက်ရသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့နိုင်ငံမှာကလူဦးရေ33ရာခိုင်နှုန်းက16နှစ်အောက်ကလေးတွေဟုတ်ပြီနော်အဲ့တော့16နှစ်အောက်ကလေးတွေကဒီကာဝယ်ဆေးကိုထိုးဖို့ဟိုကာဝယ်ဆေးဘက်ကလည်း recommend မလုပ်ထားဘူးဆိုလိုတာထိုးဖို့ထိုးခွင့်မပေးထားဘူးတော့သူတို့ကလည်းဟိုပြင်းထန်မှုလာလာနေတာဆိုတော့သူတို့ဖယ်လိုက်ရင်ဆရာတို့တနိုင်ငံလုံးက68ရာခိုင်နှုန်းပဲရှိတယ်နော်အဲ့တော့ကျွန်တော်တို့ကိုဗက်ဆာလာတာ20ရာခိုင်နှုန်းကိုပေါ့ထောက်ဝယ်တာ20ရာခိုင်နှုန်းဆိုဒီ2021ကုန်မှာတော့40ရာခိုင်နှုန်းလောက်ကကျပါဖြစ်သွားမယ်အဲ2020နှစ်မှာဆိုဂျန်နာရီအကုန်ထိုးလိုက်လို့ရှိရင်ဒါအကုန်လုံးကဟိုရာနှုန်းပြည့်ရသွားလိမ့်မယ်လို့ယူဆတယ်ပေါ့နော်ပြောလင့်တယ်ပေါ့တော့ဒါမှမတိုင်ခင်လဲခုနလိုပုတ်ကလေးကဝင်တာတို့နောက်ပြီးတော့နိုင်ငံသဘောတူညီမှုပေါ့လေအဲ့ဒီပုံမှာမူတည်ပြီးတော့ဆရာတို့ကထောက်ဝယ်တယ်ဆိုလို့ရှိရင်ဒီတက်စောစောကအခုနပဲ33ဟို16နှစ်ယောက်မှာပါတဲ့လူကြီးက2021မကုန်ခင်မှာလည်းပြည့်သွားနိုင်မှာ။ဆရာတို့ကတော့ဒီလိုပေါ့ဟိုကိုကတော့အကြံပြုရတာပေါ့လေ။နောက်တစ်ခုကဘာလဲဆိုတော့ချင်းဒီလိုကျွန်တော်တို့အကြံပြုတာတို့အဲမှန်းဆတာတွေဆရာကလုံးကဟို request ကိုယ်တိုင်ကလည်းသူတို့ဟိုမှန်းထားတဲ့အတိုင်းအလူငွေရဖို့လိုတယ်။အကွက်သေးတွေထုတ်နိုင်ဖို့လိုတယ်။ตัวคอมมูนิตี้ทุกคนเนี่ยหลุดตาหมดเนาะคอมมูนิตี้เนี่ยอ้ายเนี่ยหลุดตาโอ้เนาะอริกาเวทีเนี่ยออมเงินหมดแล้วหลุดเลยโหเรจิสเทรชั่นยောက်หมดหลุดเลยทุบลงไหนหมดหลุดเลยเนาะไอ้เฉิงใต้ตาใต้โหเมสุเนาะโหเราเลยไล่ลีลาในแต่ครั้งจ้ะรออกูเสียมันซะแจ้ยะสุเนาะเราดีแต่ซอซอปีไหนมาตะกะบาลงบ่အဲ့တော့ဒီအောင်မြင်လာတဲ့ကာဝယ်ဈေးတွေကတစ်ခုပြီးတစ်ခုတက်လာတယ်။နောက်ပြီးတော့သူတို့တွေထုတ်လုပ်နိုင်မှုစွမ်းအားကိုကြည့်လိုက်ရင်လည်းအဲကမ္ဘာလူကြီးတက်တော့အများကြီးကျော်တယ်ပေါ့နော်။ဆိုလိုတာပေါင်းလိုက်လို့ရှင်အဲ့တော့ဒီတဲ့စောစောလေးကတကမ္ဘာလုံးမှာထိုးပြစ်သွားလိမ့်မယ်လို့ညော်လင့်တယ်ပေါ့နော်။ဒါကတော့ကိုမှန်းဆချက်ပါ။ဟုတ်ကဲ့ပါဆရာကြီး။ဆရာကြီးနောက်တစ်ခုကလေကျွန်တော်တို့ဒီအခုလက်ရှိကျွန်တော်တို့ရဲ့ဒီဈေးကွက်ထဲမှာပေါ့နော်။ဒီဈေးလောကဈေးကွက်ထဲမှာပေါ့နော်။ကျွန်တော် covid ဆေးတွေရရှိမယ်ဆိုပြီးတော့ဗောလေဝယ်ယူထိုးနှံဖို့ပြင်ဆင်နေတယ်လို့လည်းအဲ့လိုမျိုးတွေကြားသိရတယ်အဲ့တော့အခုဒီလိုပြောနေတဲ့ဆေးတွေကဗောတရားဝင်ဆေးတွေလားဒါပြင်ဗောလေဆရာတို့အနေနဲ့ဒီပုဂ္ဂလိကတွေအဲ့လိုမျိုးဗောဟိုထိုးနိုင်ဖို့အတွက်ဆိုပြီးတော့ night tag အနေနဲ့ဗောနော်ဒီအစိုးရကိုအကြံပြုတာဒီလိုဟာမျိုးတွေကိုခွင့်ပြုပေးဖို့ပြောထားတာမျိုးတွေဗောအဲ့လိုမျိုးရှိလားဆရာကြီးအဲကျွန်တော်တို့အနေနဲ့ဒီအစိုးရကိုအကြံပြုတာတော့ခုနပြောသလိုပေါ့နော်ဆိုဒီကိုဗစ်ဆရတာအစိုးရနဲ့လောက်ရမှာပဲဒါလူနိုင်ငံနဲ့နိုင်ငံလိုက်လုပ်တဲ့ဟာပေါ့ကျန်တာတော့အစိုးရချင်းချင်းဝယ်လို့ရှင်လဲဒါအစိုးရလုပ်မှာပဲအဲပုဂ္ဂလိကကိုလည်းကျွန်တော်တို့ကတွန်းညင်တဲ့လူရှိတယ်ဆိုရင်ခွင့်ပြုပေးဖို့တော့ကျွန်တော်တို့အကြံပြုထားပါတ
ဒါပေမဲ့ခွင့်ပြုပေးတဲ့အခါမှာလည်းအတိုင်းအဆရှိတော့ဘာလို့ဆိုတော့ကာကွယ်ဆေးဆိုတာကအဝဲလာပြီးရင်ဒီပြင်ဆေးတွေလို့မဟုတ်အေးလန်းကြောင့်ထိန်းသိမ်းမှုစနစ်ကလိုတယ်အဲ့တော့ပုံတိကဘက်ကလည်းအေးလန်းကြောင့်ထိန်းသိမ်းမှုတွေကိုကျွန်တော်တို့ training ပေးဖို့တော့တေချာစစ်ဆေးဖို့ဒါရှိတယ်နောက်တစ်ခုကဘာလို့ဆိုပုံတိကဝင်လို့ရှိရင်လည်းကျွန်တော်တို့သတ်မှတ်ထားတဲ့စံချိန်စံညွှန်းတွေရှိနေညီမဝင်လို့ရအခုကျွန်တော်တို့နေနဲ့အကြံပြုထားတဲ့စံချိန်စံညွှန်းကဘာလဲဆိုတော့ဥမာဒီ stringent ender တွေလို့ခေါ်တာပေါ့နော် stringent ender တွေဆိုတာတကယ်ကြက်ကြက်မမစစ်ဆေးတဲ့ဆေးဝါးစစ်ဆေးတဲ့အဖွဲ့တွေရှိတယ်အဥမာဖြစ်ဆိုနိုင်ငံ12နိုင်ငံလောက်ရှိတယ်အင်္ဂလန်အမေရိကနော်ဒီအာရှဆိုဂျပန်ပေါ့နော်အဲ့လိုမျိုးပေါ့ဒီတော်တော်လေး EU တို့ပါလို့တေချာချာစစ်စစ်တဲ့အဲ့ဒီဆေးဝါးစစ်ဆေးအဖွဲ့တွေကအရေးပေါ်အသုံးခွင့်ပြုထားရင်ကျွန်တော်တို့လက်ခံမှုရှိတယ်နော်နောက်တစ်ခုကဥမာဆို Pfizer ဆိုခုအင်္ဂလန်ကလေးခံတယ် Pfizer ဗမာပြည်သုံးမယ်ဆိုကျွန်တော်တို့ဘက်ကဒါတော့ကျွန်တော်တို့ရဲ့ FDA ရတော့ပြန်စစ်မှာပေါ့နော်ဒါပေမဲ့ pass လုပ်ဖို့ကတော်တော်ကြီးအဆင်ပြေသွားပြီပေါ့နော်အဲ့လိုဖြစ်ရင်ဖြစ်ရမယ်ဒိုဒီမဟုတ်လို့ရှိရင်ဒီအရေးနဲ့သူရဒီရဖြစ်မယ်အဲ့ဒါတော့ဒီတက်တောင်တော့ကြောက်အောင်ဒါမှမဟုတ်ရင်ကမ္ဘာ့ကျန်းမာရေးအဖွဲ့ပေါ့တပိတ်ရှူကနေပြီးတော့ဒါဘယ်လိုခေါ်မလဲဆိုလို့ရှိရင်ဒီအရေးပေါ်အသုံးပြုခွင့် license ချပေးထားတာဖြစ်ရင်ဖြစ်ရမယ်ဟုတ်ပြီနော်ဒါမှမဟုတ်လို့ရှိရင်လည်း WHO က pre qualified ဆိုတာတကယ်ကိုအသိအမှတ်ပြုပြီးသားဖြစ်ရမယ်အခုကျွန်တော်တို့ကိုဗစ်ဆင်လာမယ်ဆိုတဲ့ဟာတွေက WHO ကအသိအမှတ်ပြုပြီးသားတွေဖြစ်မှာဒါပေမဲ့အဲ့ဒီလိုအခုအချိန်မှာအဲ့ဒီလိုလေးချက်ကိုကြိုက်ကြည့်တာကိုကြည့်လိုက်ရင်အခု US American England မှာစထိုးတဲ့ Pfizer တခုပဲကြိုက်သေးတယ်ကျန်တာတွေကမကြိုက်သေးဘူးအဲ့တော့ဆိုတော့ကျွန်တော်တို့စီမှာအခုဈေးကွက်မှာရမယ်ဆိုရင်ဒါတွေကတရားမဝင်နေရတယ်။တရားဝင်ခွင့်ပြုထားတာတခုမှမရှိသေးဘူး။နော်။အဲ့ဒီကမ္ဘာ့ကျန်းမာရေးအဖွဲ့တို့အင်္ဂလန်ခုနပြောတဲ့ကျွန်တော်တို့ပြင်းထန်ကိုထိထိကြကြစစ်ဆေးတဲ့ဒီ NRN လို့ခေါ်တဲ့ဒီအမျိုးသားဆေးဝါးကုတ်ကဲရေးအဖွဲ့တွေကအသုံးပြုခွင့်ပေးထားတာလည်းအင်္ဂလန်တခုပဲရှိသေးတယ်။အင်္ဂလန်နဲ့ဘာရိန်းပေါ့နော်။ဘာရိန်းဆိုတဲ့ company တခုကလုပ်နိုင်ငံတခုကလုပ်တာတွေ့တယ်။USA တို့ဘာလို့ကတော့အခု Pfizer တောင်မှအတိမတ်မပြုသေးဘူး။ဟုတ်ကဲ့ဆရာကြီးเนาะအဲ့ဒါဆိုအဲ့ဒါဆိုဆရာကြီးကျွန်တော်တို့အခုလေကျွန်တော်တို့ပြည်သူတွေကြားထဲမှာပေါ့เนาะပြောနေဆိုနေကြတာသိကျင်နေကြတာခုနလိုမျိုးကျွန်တော်ပေါကလိကမှာရတယ်ဆိုရင်တို့ကထိုးဖို့ပြင်နေတဲ့ဟာမျိုးတွေတော့ကြားသိရတယ်ပေါ့အဲ့တော့ဒီလိုဆေးကာကွယ်ဆေးထိုးတဲ့အချိန်ကြရင်တို့ကကာကွယ်ဆေးမထိုးခင်ကိုဗစ်ကာကွယ်ဆေးမထိုးခင်မှာရှေ့ပြေးပေါ့เนาะဒီလိုအာကျွန်တော်တို့ဒီတုတ်ကွေးကာကွယ်ဆေးလို့ဟာမျိုးကိုအရင်တို့ထိုးပြီးတော့မှကိုဗစ်ကာကွယ်ဆေးဆက်ထိုးရမယ်ဆိုတော့ဒီလိုအယူဆမျိုးဒီလိုပြောဆိုမှုမျိုးတွေလည်းရှိနေတယ်ဆိုတော့ကျွန်တော်တို့ဒီကိုဗစ်ကာကွယ်ဆေးကိုထိုးရတဲ့နီးမှန်လမ်းမှန်ဆိုရင်ဘယ်လိုမျိုးထိုးရလဲဘယ်လိုဆေးမျိုးထိုးပြီးမှဟုတ်ဒီမဟုတ်ဒီအဲ့ဒီဟာကိုရောဆရာကြီးတစ်ချက်တော့ရှင်းပြပေးပါလားဗျာအဲ့ဒီတုတ်ကွေးကာကွယ်ဆေးနဲ့ဘာမှမဆိုင်ပါဘူးဘယ်လိုဆိုင်လဲဆိုလို့ရှိရင်ဥမာဒီရသည်တုတ်ကွေးရလည်းဖြစ်ရင်ဒီလိုအသက်ကြီးတဲ့လူတွေပေါ့နော်တိမ်ငယ်တဲ့လူတွေအသက်ကြီးတဲ့လူကိုဗစ်ကတော့ကြီးတဲ့လူတွေပေါ့အဖိုးကြီးဖွားကြီးတွေမှာရသည်တုတ်ကွေးဖြစ်ရင်လည်းအဆောက်အအုံမျိုးဖြစ်ပြီးသေနိုင်တယ်ကိုဗစ်ဖြစ်ရင်လည်းအဆောက်အအုံမျိုးဖြစ်ပြီးသေနိုင်အဲ့တော့ဒီအသက်65နှစ်အထက်တည်းကတော့ရသည်တုတ်ကွေးကာဝယ်ဆေးကနှစ်တိုင်းထိုးထားတယ်ဟုတ်ပြီနော်အဲ့တော့ဒီအမေရိကန်တို့အင်္ဂလန်တို့ဆိုရင်လည်းအခုကဆောင်းတွင်းပေါ့သူတို့ရဲ့တုတ်ကွေးရသည်ဖြစ်တော့သူတို့ကတုတ်ကွေးဆေးထိုးဖို့လည်းတိုက်တွန်းတယ်ပေါ့ကျွန်တော်တို့ရဲ့တကွေးရသည်ကတော့မိုးတွင်းဖြစ်တော့ကျွန်တော်တို့ကဂျွန်ဂျူလိုင်လောက်မှာဖြစ်နိုင်ရင်ပေါ့နော်ဒါအစိုးရအနေနဲ့တော့ထိုးမပြနိုင်သေးဘူးဖြစ်နိုင်ရင်ဒီအသက်ကြီးတဲ့65နှစ်အထက်ဒီယောဂအခန်းရှိတဲ့လူတွေကလေးတွေ9နှစ်ရေပေါ့9နှစ်အောင်ကလေးတွေကိုယ်ဝန်ဆောင်ပြီးခင်တွေကိုထိုးဖို့ဆရာတို့ကတိုက်တွန်းတယ်နော်ဆရာတို့ရဲ့ကျန်းမာရေးဝန်ထမ်းတွေပေါ့အစိုးရကျန်းမာရေးဝန်ထမ်းတသိန်းတသောင်းကိုလည်းအကုန်လုံးအဲ့ဒီမိုးတွင်းတော့ထိုးပေးပြီဒါကကျွန်တော်တို့ကဘာလဲဆိုတော့အခမဲ့ထိုးပေးတာနိုင်ငံတော်ကထိုးပေးတယ်ဘာလို့ဆိုတော့သူတို့မှယောဂဖြစ်သွားရင်သူတို့ကုတဲ့လူတွေမှာပိုဆိုးသွားမှာဆိုလို့ဒါသူတို့အတွက်လည်းအကောက်ွယ်ဖြစ်အောင်ဒီသူတို့အတွက်လည်းအကောက်ွယ်ဖြစ်အောင်ဖြစ်တယ်ထိုးပေးတာအဲ့တော့ဒီအင်္ဂလန်တို့အမေရိကန်တို့ပေါ့မြောက်ချမ်းနိုင်ငံတွေမှာတော့အခုချိန်မှာစောင်းနှုန်းဖြစ်နေတော့သူကတုတ်ကွေးကာကွယ်ဆေးကိုထိုးခိုင်းတာဖြစ်ပါတယ်အဲတုတ်ကွေးကာကွယ်ဆေးကကိုဗစ်ကိုကာကွယ်မှာတော့မဟုတ်ဘူးကိုဗစ်ထိုးဖို့အတွက်တုတ်ကွေးကာကွယ်ဆေးလည်းကြိုထိုးစရာမလိုဘူးဒါပေမဲ့တုတ်ကွေးကလည်းထိုးသင့်တဲ့ဟာပေါ့နော်အခုကိုဗစ်ဆိုလဲသူတို့ကတက်ကြီးတဲ့လူတွေဦးစားပေးပြီးတော့ထိုးတာပေါ့အဲ့တော့ကာကွယ်ဆေးနှစ်ခုကိုကတ်ထိုးလို့ရှိရင်ရင်တော့ဒီ life attend ညွေးတဲ့လို့ခေါ်တယ်ယောဂဘူးကိုပြော့အောင်လုပ်ပြီးထိုးရင်တော့အဲ့ဒီကာကွယ်ဆေးနှစ်မျိုးလုံးကယောဂဘူးကိုပြော့အောင်လုပ်ပြီးထိုးတဲ့ဆေးဆိုရင်၄ဘတ်ချရတယ်အဲ၄ဘတ်ချပြီးမှအနည်းဆုံးချပြီးမှထိုးရတယ်အတူတူထိုးရင်တော့မထိုးရင်၄ဘတ်ချဘူးဒါပေမဲ့အခုကိုဗစ်ကာကွယ်ဆေးတွေမှာအဲ့လိုယောဂဘူးကိုပြော့
ပြောအောင်လှုပ်ထားပြီးထိုးတဲ့စီတစ်ခုမှမရှိဘူးအပိုးသေးကိုထိုးရင်ထိုးမယ်ပိုးရဲ့စိတ်ပိုင်းကိုထိုးမယ်အဲ့ဒါကြတော့ဒီတုတ်ကွင်းနဲ့ကတ်ထိုးလဲဘာမှတော့ပြဿနာမရှိဘူးပေါ့နော်ဟိုကတ်ထိုးမကတ်ထိုးတော့လဲဟိုပြောတာမဟုတ်ဆိုလိုတာကတော့ဒီတုတ်ကွေးကဝယ်သေးထိုးတာနဲ့ဒါနဲ့ကမဆိုင်ဘူးဒါပေမဲ့တုတ်ကွေးကဝယ်သေးထိုးတာရောကိုဗစ်ထိုးတာရောတော့လူကြီးတွေအတွက်ကအသုံးဝင်မှာနော်ဟုတ်ကဲ့ပါဆရာကြီးနော်အဲ့တော့ဆရာကြီးဟိုဟာအဲ့ဆိုရင်ကျွန်တော်တို့ဒီ2021မကုန်ခင်မှာပဲကျွန်တော်တို့မှာရှိကျွန်တော်တို့ရဲ့လူဦးရေအနေအထားအရဒီကိုဗစ်ကာကွယ်ဆေးလွှမ်းခြုံနိုင်မယ်လို့တော့ဆရာကြီးတို့အနေနဲ့ယူဆထားတယ်လို့ပဲပြောရမှာပေါ့နော်ဆရာကြီးနော်ဟုတ်ကဲ့ကျွန်တော်တို့ကဟိုဒီကိုဗစ်ပေါ့နော်အဲ့လိုဈေးပေါ်တက်တက်တာတာနဲ့စိတ်လဲချရတဲ့ဟာရဖို့ကတော့ဥမာအခမဲ့နေပါရမှာ20ရိုင်လုံးရှိတယ်ကျွန်တော်တို့ထောက်ဝယ်တာ20ရိုင်လုံးဆို40ရိုင်လုံးပေါ့ဒီတဲ့ပို့ပြီးတော့သူတို့ကလည်းပို့ရောင်းနိုင်တယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းဒီကိုယ်နိုင်ငံကလည်းထပ်ပြီးတော့ဟိုအဲဒီပြင်ပေါ်နှစ်နိုင်ငံညီနိုင်ွယ်ရတော့ဒီတက်တော့ဗိုလ်ဈေးကြီးမှာပေါ့လေသို့တော်လဲဟိုကာကွယ်ဈေးတွေထုတ်လုပ်မှုများလာတဲ့အမြကုန်ကြေးကရော့ရော့လာွာရှိတယ်နောက်တစ်ခုကဘာလဲဆိုစိတ်ချရတဲ့ကာကွယ်ဈေးဆိုနိုင်ငံလည်းသုံးမယ်ဆိုလဲဒီတက်ထပ်ဝင်တော့ကျွန်တော်တို့ကဒီတက်ပို့ပြီးတော့ကာဘာဖြစ်မှာပေါ့အနည်းဆုံးတော့40ရာရင်တော့ဟိုအဲလွှမ်းခြုံမိလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်အဲကျွန်တော်တို့လွှမ်းခြုံဖို့လိုတာလဲလူကြီးရဲ့အားလုံးမဟုတ်68ရာခိုင်နှုန်းကိုပဲလွှမ်းခြုံဖို့လိုတယ်ဟုတ်ကဲ့ပါဆရာကြီးအဲ့ဒါဆိုရင်ကျေးဇူးတင်ပါတယ်အခုလိုဖြေချပေးတာကိုဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာကြီးနော်ဟောဆရာပြောချင်တာတခုတော့ရှိပါတယ်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့ဆရာဟိုနေ့ကလည်းမြန်မာနိုင်ငံဆရာဝန်တင်ရနေပြီးတော့ဒါနဲ့ပတ်သက်လို့ဟောပြောတယ်နော်ကျွန်တော်တို့ရဲ့ဝန်ကြီးကလည်းပြောပါတယ်နိုင်ငံတော်တမ်းမီကလည်းပြောပါတယ်ကျန်တဲ့နိုင်ငံတွေကသိပ္ပံပညာရှင်တွေခေါင်းဆောင်တွေလည်းပြောပါတယ်နော်အဲ့ဒါဘာလဲဆိုတော့အဲကျွန်တော်ဟိုနေ့ကပြောတော့ကျွန်တော်ပြောတယ် not tomorrow နေ့ပြန်ဒီကာကွယ်ဆေးရောက်လာမှာတော့မဟုတ်ဘူးနော်ရောက်ချေနေနေကမြန်မာတော့ကျွန်တော်တို့စူးစမ်းတယ် not all တော့ရောက်တာနဲ့လည်းတပြိုင်လုံးတနိုင်ငံလုံးထိုးနိုင်မှာလည်းမဟုတ်ဥပမာအင်္ဂလန်လိုနိုင်ငံမျိုးကတော့ချမ်းသာတဲ့နိုင်ငံဆိုတာအများကြီးဝယ်နိုင်တယ်ထိုးတယ်ဒါတော့တို့ကဒါမဲ့နေ့ဧပြီလောက်မှာအကုန်ထိုးလို့ရအောင်စီစဉ်တာပေါ့အမေရိကန်ဆိုလို့ရှိရင်စတောင်စမထိုးပါသေးဘူးအဲ့တော့ကျွန်တော်တို့တွေကကာဝယ်သေးရသည်ဖြစ်စေမရသည်ဖြစ်စေဘာလို့ ਆ မလဲဆိုလို့ရှိရင်တော့ဒီယောကိုဗစ်ယောဂါကာဝယ်တဲ့နီလန်းနေဖြစ်တယ်နော်မတ်စတာဓာတ်တို့လက်စေးဓာတ်တို့เนาะခတ်ဝေးဝေးနေဓာတ်တို့လူစုလူဝေးရှောင်းဓာတ်တို့เนาะဒီကျမ်းမာရေးဝန်ထမ်းနေနေတဲ့ကြတော့ပို့ပြီးတော့လူနာနဲ့ထိတွေ့ပြီးပြီးဝတ်တာပေါ့เนาะအဲ့ဒါမျိုးတွေပေါ့ဒီခိုင်မာတဲ့အဲဘုရင်ပေါ့ဒီတက်တည်လဲပြပြီးသားဖြစ်တယ်ရိုးရိုးရှင်းရှင်းနဲ့လဲလှုပ်လို့ရတဲ့ဟာတွေတော့ကျွန်တော်တို့စွန့်လွတ်လို့မရချော့လို့မရအခုကဒီအခုကြည့်လိုက်လို့ချင်းဒီကဘာလုံးပေါ့เนาะအဲတတိယလှိုင်းသဘောမျိုးဖြစ်နေတယ်အကုန်လုံးစနေတယ်အမေရိကန်ရောအင်္ဂလန်ရောကိုရီးယားဂျပန်တရုတ်မှာတော့အခုပြန်တွေ့လာတာရှိတယ်ဆိုတော့ကျွန်တော်နိုင်ငံမှာလည်းနေတိုင်းထောင်ကျော်တွေ့နေပါတော့အဲ့ဒါဒီအကုန်လုံးကကျွန်တော်တို့အနေနဲ့ဒီလူလူကပါဝင်ဖို့လိုပါတယ်နော်ဒီမတ်စတာတာတို့လက်စေးတာတို့လူစုလူဝေးရှောင်းတာတို့ဒီအဲကာကွယ်သေးရသည်ဖြစ်စေမရသည်ဖြစ်စေဒါတွေကဆက်လုပ်သွားမယ်နော်အဲ့ဒါတွေကိုအားချက်လို့မရဘူးဆိုတော့အဲ့ဒါတွေပြောချင်ပါတယ်